YouTube channel ကို subscribe ထားပြီးပါ video အကြည့်တင်တိုင်းတင်ရအောင် notification bell ခေါင်းလေးကိုလည်းဖွင့်ထားပြီးပို့မိတ္တံရက်ခံခြင်းပါလိမ့်ခင်ဗျာ